လို့စီတဲ့ဟုတ်ပြီ at the moment ပါတယ် at the moment ပါရင် present continuous ဖြစ်တယ် present continuous ဆိုတာရွေးလို့မရဘူး verb to be ပါတယ်ရွေးလို့မရတော့ anti နဲ့ Lucy ဆို are staying ဖြစ်မယ်เนาะ everyday everyday ဆိုတော့နေ့စဉ်လုပ်နေကြလုပ်နေနေ့စဉ်သွားလာနေ regularly ဖြစ်နေတဲ့ဟာတွေပြောခြင်းရင် present simple ကိုသုံးရတယ်ဒါကြောင့် present continuous သုံးလို့မရဘူးဒါ continuous အစစ်မဟုတ်ဘူးဒါကြောင့်မဆိုဘာသုံးရမလဲ present simple ပဲသုံးလို့ရတယ်နော်အဲနောက်တစ်ခုဒါကကြတော့ဘာလုပ်လဲဆိုဘာလုပ်နေရလဲပြန်ဖြေတာက present continuous နဲ့ဖြေရတယ်အဲ့တော့ me တော့ present continuous ပြင်မယ်အဲ့တော့ what are you doing ပေါ့နော်အဲဒီမှာလေးမှာ on friday friday မှာ s ပါတယ်နော် friday မှာ s ပါတယ်ဆိုတာ every friday ဆိုတဲ့အဓိပ္ပာယ် every friday လို့ပြောတာဖြစ်တဲ့ကြောင့်မို့ဒါဒီနေ့စဉ်ပုံမှာ regularly လုပ်နေတာညမို့ဒီမှာသုံးရမှာဒီ present simple ပဲသုံးရမှာ present continuous သုံးလို့မရအောင်ဒါကတော့ present continuous အောင်မလားဒါအစားတွေကပယ်ရမှာဒါဆို ing ပဲပါတယ် verb to be ပါအောင်ရမလားဟုတ်တယ်